မနေ့ကတော့ပြောခဲ့တဲ့ဘုန်းကြီးတို့ဒီအရိယာပုဂ္ဂိုလ်ရင်းနဲ့ပါတဲ့ပြီးတော့အရိယာပုဂ္ဂိုလ်လာတန်တန်ဒနာပရိဟာနီဆိုတာပရိယာယတိအရဟာရတ္တာရိအာမန္တာပရိဟာယတိသောတာပန္နောသောတာပတိပလာတိနာယေဝတ္တဗေဆိုပြီးတော့အဲ့ဒီကထာဝတ္ထုမှာအမေးပြေလောက်ထားတယ်ပရိဟာယတိအရဟာရတ္တာရိအာမန္တာပရိဟာတိသက္ကရာဂမိသက္ကရာဂမိပလာတိနာယေဝတ္တဗေပရိဟာယတိအရဟာရတ္တာရိအာမန္တာပရိဟာယတိအနာဂါမိအနာဂါမိပလာတိနာယေဝတ္တဗေပရိဟာယတိအနာဂါမိအနာဂါမိပလာတိအမန္တာပရိဟာယတိသောတာပန္နောသောတာပတ္တိပလာတိနာယေဝတ္တဗေအဲဒါလေးတွေဘုန်းကြီးတို့ဒီသကဝါရီနဲ့ပကပရဝါရီတွေပြောကြတာဘယ်လိုပြောကြလဲဆိုတော့ယန္တာပုဂ္ဂိုလ်ဟာသမုဒိယသစ္စာကိုသိပြီးဖြစ်ပါလေနိရောဓသစ္စာကိုသိပြီးဖြစ်ပါလေမဂ္ဂသစ္စာကိုသိပြီးဖြစ်ပါလေသစ္စာ၄ပါးတို့ကိုသိမြင်ပြီးဖြစ်ပါလေယန္တာဟာယန္တာအဖြစ်မှဆောရုပ်သေးသလားရှင်းကြနိုင်သေးသလားမေးတယ်ပရဝါဒီပုဂ္ဂိုလ်ကဘာဖြေတော့ဆိုတော့ဆောရုပ်နိုင်ပါလေလို့သူဖြေတယ်တက္ကဝါဒီပုဂ္ဂိုလ်ကတခါမေးတယ်အနာဂံပုဂ္ဂိုလ်ကသစ္စာ၄ပါးတို့ကိုသိမြင်ပြီးဖြစ်ပါလေအနာဂံအနာဂံမိဘုံဖို့မှဆောရုပ်နိုင်ပါသလားလို့မေးတော့ဒီလိုတော့မဆိုးသင့်ပါဘူးလို့ပြောတယ်နောက်တခါတက္ကဝါဒီကပြန်ပြီးတော့မေးပြန်တယ်အနာဂံမိဘုံကအနာဂံဟာဒုက္ခသစ္စာကိုမြင်ပြီးဖြစ်ပါလေအနာဂံဒီအနာဂံမိဘုံမှဆောရုပ်ကြနိုင်ပါသလားလို့မေးတဲ့အခါကျတော့ဆောရုပ်ရှင်းကြနိုင်ပါတယ်တဲ့သောတာပန်ပုဂ္ဂိုလ်ဟာဒုက္ခသစ္စာကိုသိမြင်ပြီးဖြစ်လေသောတာပန်ဒီသောတာပတ္တိဖွမဆုံးယုတ်ကြနိုင်ပါသေးသလားလို့မေးတဲ့အခါကျတော့မကြနိုင်တော့ပါဘူးအဲ့ဒီလိုလည်းမဆိုသင့်ပါဘူးလို့ပြောတယ်ဒါကိုဒီအရိယာပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့သူကမေးတာအဲ့ဒီလိုဒီသစ္စာ၄ပါးတရားကိုသိမြင်ပြီးလို့ရှိရင်ဒီသစ္စာ၄ပါးတရားတွေကနေပြီးတော့ဆုံးယုတ်နိုင်ပါသေးသလားသောတာပန်ပုဂ္ဂိုလ်ဟာအလိုပဲဒုက္ခသစ္စာနဲ့မကောင်းသမုဒိယသစ္စာကိုသိပြီးဖြစ်တဲ့အတွက်ကြောင့်និရောဓသစ္စာကိုသိမြင်ပြီးဖြစ်တဲ့အတွက်ကြောင့်မဂ္ဂသစ္စာကိုသိမြင်ပြီးဖြစ်တဲ့အတွက်ကြောင့်သစ္စာ၄ပါးကိုသိမြင်အပ်ပြီးဖြစ်တဲ့အတွက်သောတာပန်ဟာသောတာပတ္တိဖို့မှမဆုံးယုံမလို့မလျှော့ကြနိုင်ဘူးလားလို့မေးပြန်တော့လေမဆုံးယုံမလျှော့ကြနိုင်ပါဘူးလို့သူတို့ဖြေတယ်နရကယဟနာဘုကိုလည်းပဲအတူတူပဲသစ္စာ၄ပါးကိုသိမြင်ပြီးဖြစ်တဲ့အတွက်ကြောင့်ယန္တာဒီယန္တာဖြစ်မှာမဆုတ်ယုံမယောမလျှော့ကြနိုင်ပါသလားလို့ပြီးတော့ဒီလိုတော့မဖြေသင့်ပါဘူးဆိုပြီးတော့ဒီပရဝါဒီပုဂ္ဂိုလ်ကအဲတောတရားတောင်တရားဒီလိုဖြေတာပေါ့ဒါသူရဲ့ယူဝါဒတွေကိုအဲ့တော့ဒီပရဝါဒီပုဂ္ဂိုလ်တွေကဓာရီနဲ့ပတ်သက်ပြီးတော့သူတို့အတိအကျမသိတဲ့ခါကျတော့ဒါသေရဝါဒဒီပရတကဝါဒီပုဂ္ဂိုလ်တွေကမေးကြတာမေးတာယန္တာပုဂ္ဂိုလ်ဆိုတာတဲ့တဆွန်းချင်းရာဂကိုပယ်ရှားအပ်ပြီးဖြစ်တဲ့အတွက်ကြောင့်ယန္တာဒီယန္တာမှာယန္တာအဖြစ်မှာဆုံးယုတ်လျော့ကျနိုင်ပါသလားလို့မေးတော့လျှော့ကျနိုင်တယ်တဲ့။ဒါဖြင့်သောတာပန်ပုဂ္ဂိုလ်ဒီသက္ကာယဒိဋ္ဌိကိုပယ်ရှားပြီးဖြစ်ပါလေ။သောတာပန်ပုဂ္ဂိုလ်ကသောတာပတ္တိဖွမကိုဆုံးယုတ်လျှော့ကျနိုင်ပါသလားလို့မေးတော့ဒီလိုတော့မဆိုနိုင်ပါဘူးတဲ့။နောက်ကသက္ကဝါဒီပုဂ္ဂိုလ်ကထပ်မေးတယ်ယန္တာဒီယန္တာပုဂ္ဂိုလ်ဟာတဆွန်းညေရာဂကိုပယ်ရှားပြီးဖြစ်ပါလေ။ယန္တာယန္တာဖြစ်ပါဆုံးယုတ်လျှော့ကျနိုင်ပါသလားလို့မေးတဲ့အခါကျတော့ဆုံးယုတ်ဩဆုံးယုတ်လျှော့ကျနိုင်သေးတယ်တဲ့။ဒါတက္ကဝါဒီပုဂ္ဂိုလ်ကဘာပြောလဲဆိုတော့သောတာပန်ပုဂ္ဂိုလ်ကယုံမှားခြင်းဝိသေကိစ္စကိုပယ်ရပြီးဖြစ်တယ်။သီလပရပရမသာကိုပယ်ရပြီးဖြစ်ပါလေ။အပယ်ရောက်ကြောင်းတဆွန်းတဲ့ရာဂကိုပယ်ရှားပြီးဖြစ်ပါလေ။အပယ်ရောက်ကြောင်းပြမခြင်းဒေါသကိုပယ်ရှားပြီးဖြစ်တဲ့အပယ်ရောက်ကြောင်းတွေ့ဝေမှုမောဟကိုပယ်ရှားပြီးဖြစ်ပါလေသောတာပန်ပုဂ္ဂိုလ်ကသောတာပတ္တိဖို့မှလျှော့ကျနိုင်သလားလို့မေးတဲ့အခါကျတော့မလျှော့ကျနိုင်ဘူးဒါလို့ဆိုလို့ရှိရင်သက္ကဝါဒီပုဂ္ဂိုလ်ကထားမိတဲ့ယန္တာပုဂ္ဂိုလ်ဆိုတာကပြမခြင်းဒေါသကိုပယ်ရှားပြီးဖြစ်တယ်တွေ့ဝေခြင်းမောဟကိုပယ်ရှားပြီးဖြစ်တယ်ကြောင်တော့ထောင်လွှားခြင်းမာနကိုပယ်ရှားပြီးဖြစ်တယ်အမြင့်မားမှုဒိဋ္ဌိကိုပယ်ရှားပြီးဖြစ်တယ်ယုံမှားမှုဝိသေကိစ္စကိုပယ်ရှားပြီးဖြစ်တယ်စေရထိုင်မှန်ခြင်းဌိနာကိုပယ်ရှားပြီးဖြစ်တယ်ပြန့်လွင်မှုတဲ့ဩဒိစ္စကိုပယ်ရှားပြီးဖြစ်တယ်မရှင်းမှုအာယိတိကကိုပယ်ရှားပြီးဖြစ်တယ်မကြောက်လန့်မှုအနုတ္တဘကိုပယ်ရှားပြီးဖြစ်ပါလေယန္တာဒီယန္တာဖြစ်မှာရှုပ်ဆုံးယုတ်လျှော့ကျနိုင်ပါသလားလို့ပြီးတော့ဆုံးယုတ်လျှော့ကျနိုင်ပါလေသောတာပန်ပုဂ္ဂိုလ်ကြတော့မလျှော့ကျနိုင်ဘူး
ရဟနာပုဂ္ဂိုလ်ကြတော့ရှောကြနေလို့ပြောတယ်။ဒါဖြင့်သောတာပန်ပုဂ္ဂိုလ်ကသက္ကာယဒိဋ္ဌိကိုပယ်ပြီးဖြစ်နေတဲ့သောတာပန်ဟာသောတာပတိဖို့မှသောတာပတိဖို့မှဆိုးရွရှောကြနိုင်ပါသလားမေးတဲ့အခါကျတော့အဲဒီလိုတော့မဆုံးနိုင်ပါဘူးမဆိုးသင့်ပါဘူးတဲ့။တခါထပ်ပြီးတော့အဲဒီလိုမေးပြန်တဲ့ရဟနာပုဂ္ဂိုလ်ကမကြောက်လန့်မှုနုတ္တပါကိုပယ်ကြပြီဖြစ်ပါလေရဟနာကရဟနာဖြစ်မှဆိုးရွရှောကြရှောကြနိုင်ပါသလားလို့ပြီးတော့ရှောကြနိုင်ပါတယ်လို့ဒီလိုပြောတယ်အဲ့တော့ဒီသူ့ရဲ့သူတို့ရဲ့အမေးအဖြေတွေကသောတာပန်ပုဂ္ဂိုလ်တွေကြတော့သူတို့ရထားတဲ့တရားတွေကမရှောကြနိုင်ဘူးရဟန္တာပုဂ္ဂိုလ်ကြတော့ရှောကြနိုင်တယ်ဆိုတဲ့ဒီစကားတွေကိုအမိယာဖန်ယူပြီးတော့ဒီသောတာပန်ပုဂ္ဂိုလ်သကရာဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်သကရာဂံပုဂ္ဂိုလ်လည်းဒီလိုပဲသက္ကရာဒိဋ္ဌိကိုပယ်ရှားပြီးဖြစ်တဲ့အတွက်ကြောင့်သကရာမေသကရာဂံပုဂ္ဂိုလ်ဟာသကရာမိဖို့မှဆောယုရှောကြနိုင်ပါသလားဆိုတော့အခါကျတော့ရှောကြနိုင်တယ်။တင်းဒါဖြင့်သောတာပန်ပုဂ္ဂိုလ်ကသက္ကရာဒိဋ္ဌိကိုပယ်ရှားပြီးဖြစ်တဲ့အတွက်ကြောင့်သောတာပန်ပုဂ္ဂိုလ်ကသောတာပတ္တိဖို့မှဆောယုနိုင်သလားလို့မေးတော့အဲ့ဆိုယျရှောကြနိုင်သလားလို့မေးတော့မရှောကြနိုင်ဘူးလို့ပြောတယ်။တခါသောတာပန်ပုဂ္ဂိုလ်တောင်သက္ကာယဒိဋ္ဌိကိုပယ်ပြီးတော့သောတာပန်ပုဂ္ဂိုလ်ကသောတာပတ္တိဘောကမဆောယျမရှောကြနိုင်ရင်သက္ကာရကပုဂ္ဂိုလ်ဆိုတော့သောတာပန်ပုဂ္ဂိုလ်ရဲ့ပိုအဆင်းမြင်တာဘလို့မှမရှောကြနိုင်ဘူးတဲ့ဒါကိုဒီဟာဒီကိုအမေးဖြေနေပြုတ်လို့ပြီးဒီကရာဝတ္ထုမှာပရိဟာနိနဲ့ပတ်သက်ပြီးတော့ပရိဟာနိကထာဆိုတာဒါကိုသောသက္ကာရကပုဂ္ဂိုလ်ကြီးအဲသောတာပန်ပုဂ္ဂိုလ်ဤအနာဂတ်ပုဂ္ဂိုလ်ဤယန္တာပုဂ္ဂိုလ်ဤအဲဒါဒီကိုရှောကြနိုင်သလားဆိုလိုတာကတော့ဒီယန္တာပုဂ္ဂိုလ်ဤဟာတတ်ဆွန့်ပြီးတဲ့ຢာကကိုပယ်ရှားပြီးဖြစ်တဲ့အတွက်ကြောင့်ဒီယန္တာဒီယန္တာအဖြစ်မှမဆုတ်ရမရှောကြနိုင်ဘူးလားလို့မေးတော့လေဒါလို့လည်းမဆိုသင့်ပါဘူးဆိုပြီးတော့အဲ့တော့ तू ကဟိုရှင်တော်ကဖြေတာတစ်မျိုးနောက်မှဖြေတာတစ်မျိုးဒီလိုအဖြစ်မေးဖြေတွေကိုဒါဒီကနာဝတ္ထုမှာဒါအရိယပုဂ္ဂလသံသန္တနာပရိဟာနိတဲ့အရိယပုဂ္ဂိုလ်ရဲ့ဒီကိုယ်စဉ်ခုနှစ်ပါးသတိပဋ္ဌာန်တရားအဲ့လိုမျိုးဒီမှာရှင်းကြနိုင်သေးသလားလို့မေးတဲ့အခါကျတော့ရှင်းကြနိုင်သေးတယ်စသဖြင့်ပြောတာတကားဝါဒီပုဂ္ဂိုလ်ကမေးတယ်ယန္တာပုဂ္ဂိုလ်ဟာတတ်ဆွန်းခြင်းရာကကင်းပြီးသူပြမမှုဒေါသကင်းပြီးသူတွေဝေမှုမောဟကင်းပြီးသူပြုဝယ်ကိစ္စကိုပြုပြီးသူခန္ဓာဝန်ကိုချပြီးသူတဲ့မိမိအကျိုးစီးပွားကိုရပြီးသူဘဝတန်ရောစဉ်ကုန်ပြီးသူကောင်းစွာသိပြီးတော့လွတ်မြောက်သွားပြီးတဲ့ပုဂ္ဂိုလ်အဝိဇ္ဇာတည်ဟူသောတကားကြီးကိုပြစ်လို့ပြီးသူကံသင်္ခါရကျုံမြောင်းကိုဖျက်ဆီးပြီးသူတဏှာတကားတိုင်းကြီးကိုနှုတ်ပြီးသူအောက်ပိုင်းတန်ရောစဉ်၅ပါးလို့ခေါ်တဲ့တကားရွယ်မရှိတဲ့ပုဂ္ဂိုလ်အရိယာဖြစ်သူဟာမာနတကုံကိုချပြီးတဲ့ပုဂ္ဂိုလ်ခန္ဓာဝန်ကိုချပြီးတဲ့ပုဂ္ဂိုလ်မာနနဲ့မရှင်သူအောင်အပ်တဲ့ရန်ကိုကောင်းစွာအောင်မြင်ပြီးသူမဟုတ်ပါလားထိုရဟန္တာပုဂ္ဂိုလ်သည်ဒုက္ခသစ္စာကိုပယ်ရှား၍သိပြီးသူသမုဒယသစ္စာကိုပယ်ရှား၍သိပြီးသူနိရောဓသစ္စာကိုမျက်မှောက်ပြီးပြီးသူမဂ္ဂသစ္စာကိုပွားများပြီးသူအထူးသိလိုက်တဲ့တရားများကိုအထူးသိပြီးပယ်ရှား၍သိလိုက်တဲ့တရားများကိုပယ်ရှား၍သိပြီးသူပယ်ရှားလိုက်တဲ့တရားများကိုပယ်ရှားပြီးပွားများလိုက်တဲ့တရားများကိုပွားများပြီးသူမျက်မှောက်ပြုလိုက်တဲ့တရားကိုမျက်မှောက်ပြုပြီးသူမဟုတ်ပါလားလို့ထပ်မေးတဲ့အခါကျတော့အော်ဟုတ်ပါတယ်ဆိုပြီးတော့ပရဝါဒီပုဂ္ဂိုလ်ကဖြေပြန်တယ်တခါအရှင်ပရဝါဒီတဲ့တခါဝါဒီပုဂ္ဂိုလ်ကအရှင်ပရဝါဒီယန္နာဒီတဆောမှုရာဂကင်းပြီးသူပြင်းမှမှုဒေါသကင်းပြီးသူတွေ့ဝေမှုမောဟကင်းပြီးသူဖြစ်ခဲ့မှုထိုယန္နာဒီမျက်မှောက်ပြုလိုက်သောတရားများကိုမြတ်မောပြုခဲ့ပြီးသူဖြစ်ခဲ့ဘာမူယန္တာဒီယန္တာဖြစ်မှဆောယုရှောကြနိုင်တယ်လို့မဆိုသင့်ဘူးတဲ့အဲ့ဒါကို तू ကအဲ့ဒီအဖြေကိုဖြေလိုက်တာတကဝါဒီတဲ့တကဝါဒီပုဂ္ဂိုလ်ကဘာပြောလဲဆိုတော့ယန္တာဒီယန္တာဖြစ်မှဆောယုရှောကြနိုင်ပါသလားလို့မေးတဲ့အခါကျတော့ပရဝါဒီပုဂ္ဂိုလ်ကဖြေပြန်တယ်သမယဝိမုဒ္ဒယန္တာဒီယန္တာဖြစ်မှဆိုယုရှောကြနိုင်တယ်တဲ့အသမယဝိမုဒ္ဒယန္တာဟာယန္တာဖြစ်မှမဆိုယုမရှောကြနိုင်ဘူးလို့ဒီလိုပြောတယ်အဲ့တော့တက္ကဝါဒီပုဂ္ဂိုလ်ကသမယဝိမုဒ္ဒယန္တာဒီယန္တာဖြစ်မှဆိုယုရှောကြနိုင်ပါသလားဆိုတော့ရှောကြနိုင်သေးတယ်တဲ့အသမယယန္တာပုဂ္ဂိုလ်ကယန္တာဖြစ်မှဆိုယုရှောကြနိုင်ပါသလားလို့မေးတော့ဒီလိုတော့မဆိုသင့်ဘူးလို့ပြောတယ်
Allora, Tamiya, Yanda, Adamiya, Yanda, Sura, Babio, Adamiya, Wimoda, Adamiya, Wimoda, Sura, Mudendri, Yanda, Gada, Tamiya, Wimoda, Lucori, Mudendri, Sura, Neneli, Enri, Nuo, Nera, Bo, Enri, Tematebu. Dekendri, Yanda, Jaro, Adamiya, Wimoda, Kore, Luke, Brawari, Boguria, Diana, Bogu, Yokwe. Raja Mimi Wara, who you beat the Mia Uboda Yanda, the Aradapoma, Soyo De, Ada Mia Yanda, the Aradapoma, Masoyo, Mishoja, Uludua, Ailu Psira. But the Gawari Bogo, yea, what the Wall Mia Vira Kaja, the Gawari, what the Gawari Siarua, Babio Lesro, what the Wallu, Core, Diario, Mia Vira, Zana, Labi, who the Mia Wimodalu Core, Zana Labi Yanda, the Bok, what the Wallu Mia Vira. Wadi wado ya bire zana la birone aria dawa aria ri alogo aria wimau kama adamia wimau dalu subiro takawa di bogoria sompia dera turuye ayuwarago arilo tamia wimau da yanda ne adamia wimau da yanda subi turuwa dirilo and turuwa tamajara di deti diga tajamro tamia wimau da yanda ne adamia wimau da yanda wo Tu capia mille, tagawari bogua, tamea, wimoda, yanda, ha, tazonje, yaga, kemizu, piemagen, toda, kemizu, tuwe mumoa, kemizu, piuwe, kesarigo, piuvide, bogu, kanamo, chabizu, mie, josi, wago, yabizu, poa, naiose, gomizu, kanzoadi, lumia, bide, bogu, aweza, diu, dod, kajigu, Pielo bidu kandengara chau miangu piasi bidu tanargara nigo no bidu apai tayose ngawalo kore tagayue mesiro re boku ariya pshidu re manargo ngocha bidu kana ngawa wonwi gocha bidu manane meshendu aundai re diyamya yangu aumye bidu pshidwe tamaya wimoda yanda ha Doga di Sao, Pancha, di Bifide, Tamuria di Sao, Pesha Bifide, Nirora di Sao, Miamma Bifide, Mega di Sao, Guamia Bifide, tu ti dai di Arigo, ti Bifibido, Pancha, ti dai di Arigo, Pancha, di Abi, Pesha, di Arigo, Pesha, Abiro, Guamia, di Amiago, Guamia, Abide, Miamma Bure, di Ago, Miamma Bure, Bogo, Psipale, Psite, Dreja. Di Tamiya Wimoda Yanda, Yanda Pshima, Soyo Shoja Nai Badalalo Miro Kero, Ara Soyo Shoja Nai Ne, Kuna Pyoke Thuruwa, Di Da, Tamiya Wimoda Ne, Adamiya Wimoda Wu, Thuru Te, Makwe, Mate Wu Bo, No Di, Thuru Tama Thara Ria. Ara Rigo Di, Mohiro, Takawari Bogu Sure, Di Phya Shien, Tiyase Tiyamani Gu, Sise Pyatare, Ani Neta, Prihani Gatama, Arilo Hotara. Nadra, Tire Shia of Yoame Solution, Takawari Bogua Mire, Yana Pima, Soyo Shojana, Madalalo Mira, Soyo Shojana, Dire. Tavi Shin, Aribo Dramatia, Yana Pima, Soyo Shoja, Buba, the Lalo Miro. Arilo Lemon Sodema will do a Piviane. Tavi Shima Mogla, Shima Gadabaru, Shima Kesa, Naru, Shima Gudigaru, Shima Banagaru, Materia, Yana, Ibe. Tuwa yana ri chi bire ka jaro ari yanda phi ma soyo shoja u dra lu mi lo ari lu re ma soyo mi shoja nai mu ta mi shin ta ri buddha yanda phi ma ma soyo mi shoja u la lu mi lo o re ma soyo mi shoja u ba u lu bian phi de ara ne ta ka wa ri pogwa phi lo a shin bra wa ri de shin ta ri buddha di yanda phi ma ma soyo mi shoja u ba mu yanda di yanda phi ma be lu ni ne ma soyo shoja mu Shire Surabu, te maso de mure, Tagara, Wari Bogua, Pure, Shema Magrano, Shema Gadabaro, Shema Gesaya Naru, Shema Godigam Hiro, Shema Banagam Hiro, Yanda, Shema, Maso, Masoja, Ula Lumiro, Machoja, Babu Bure, Tazoloji, Eribogu, Lebe, Yanda, Vima, Masoyo, Masoja, Babua Mu, Yanda Bogu, di Yanda, Shema, Soyo, Shoja Mu, Shire lo maso de mu so bira ara di deity lu ye ayuwara go pe de di ariya bogala tantandana naw ga thoda tarana parihani so la tagawari bogwa me de tagawari bogwa blo me le so de khan ja lo tagawari bogwa di soyo shoja mu
မရှိဘူးဆိုတာနဲ့ပတ်သက်ပြီးတော့အရိယပုဂ္ဂလသံသန္ဒနာမှာဒီဘုန်းကြီးတို့ဒီသူတို့ရဲ့ထင်မြင်ယူဆချက်တွေပေါ့အရိယပုဂ္ဂိုလ်တွေကိုသူတို့ကအရိယပုဂ္ဂိုလ်ဖြစ်မှရုံးလျော့နိုင်သေးတယ်ဆိုပြီးတော့ပြောတယ်ရှင်သာရိပုတ္တရာတို့ရှင်မောင်မင်္ဂလာတို့ကြတော့မစိုးရုံမလျှော့ကြနိုင်ပါဘူးဆိုပြီးတော့သူတို့ဖြေပြန်တယ်သမယဝိမုဒ္ဓအာသမယဝိမုဒ္ဓဆိုပြီးတော့သူတို့ကဒီလိုပြောတယ်သောတတိပရိဟာနိမှာဘယ်လိုပြောတယ်ဆိုတော့ပရိဟာယတိပရိဟာယတိဟူသည်ကရာထာရတာတိအမန္တာနန္ဒောတံဘဂဝတာဥစ္စာဥစ္စာဟိပရိပရာတမနေနပကာတိတာနဗာရန္တိကုဏယန္တိနာယိတံဧကကုဏံမုတံတိအဓိဝသုတ်တံဒောတိအမန္တာဒေနာယိနဝတ္တပံပရိဟာယတိအရာရတာတိပရိဟာယတိအရာရတာတိအမန္တာအဓိစေနသစေတိယန္တိနယောဝတ္တပိအဓိစေနသစေတိယန္တိအမန္တာနန္ဒောတံဘဂဝတာဝိတတနောအနာထာနောကိစ္ဆယတနာဝေဇတိစေနတာစေရိယနာတိဩဃပါနောဩဃပါသောသမုဟတောအဖေဝသုတ္တနောတိအမန္တာတေနာယိနဝတပံအဋ္ဌိစေနတာစေရိယန္တိတဲ့ဒါလေးကိုပြောတယ်ပရိယာယတိအရာရတတိအမန္တာအဋ္ဌိကတသပတိစေယောတိနယေဟောတဝေအာရိကတသပတိစေယောတိအမန္နာနန္ဒုဥဒ္ဓံဘဂဝတာဒါသာသမာဝိမုဒ္ဒသာတန္တာစိတ်တ္တအဘိက္ခုနောကတ္တသာပတိစယောနာတိကရဏီယနာဝိဇ္ဇတိသေလောယထာဧကကနောဝါဒေနနသမိရတိဧဝံရူပသတ္တခန္ဓာရတ္တခန္ဓာဧဝံရူပရတ္တသတ္တခန္ဓာဖတ္တသကေဝလာဣဒ္ဓဓမ္မာနိဒ္ဓာသနဘွေဒိန္တိတာရိနောသီတစေတံဝိဗ္ဗမုတ်တံဇလံဝယံသတ္တ ानु ပတတိတိအထေဝသုတ်တံတောတိအမန္တာဆိုပြီးတော့ဘုန်းကြီးတို့သုတ်တံနိဗ္ဗာန်ဒီမှာအဲ့ဒီလိုဘုရားရှင်ဟောထားတဲ့သုတ်တံနေရှိတယ်အဲ့ဒီသုတ်တံနေနဲ့ပတ်သက်ပြီးသူကမေးတာယန္နာပုဂ္ဂိုလ်တည်းတဲ့ယန္နာဖြစ်မှဆွေယုတ်လျှော့ကြနိုင်ပါသလားလို့မေးတော့ဆွေယုတ်လျှော့ကြနိုင်ပါလေဒါဖြင့်ဘုရားဟောထားတာရှိတဲ့ယဟန်မြတ်ဟာဒီရမ်းမြတ်ဖြစ်တဲ့မြတ်စွာဘုရားသည်မြတ်သောအကျင့်ကိုမပြတ်ကျင့်တော်မူဒီမပြတ်မြတ်သောအကျင့်မမြတ်သောအကျင့်တွေကိုပြပြီးဖြစ်တယ်နိဗ္ဗာန်တစ်ဖက်ကသို့မတ်တစ်ပါးနဲ့နှစ်ကြိမ်မရောက်နိုင်ဘူးနိဗ္ဗာန်တစ်ဖက်ကသို့မတ်တစ်ကြိမ်သည်ဖြစ်တာလေတွေ့ထိအပ်တယ်မဟုတ်လို့ဘုရားရှင်ဟောအပ်တဲ့ဒီသုတ်တံပါဠိတွေရှိတယ်မဟုတ်ဘူးလားလို့မေးတဲ့အခါကျတော့ရှိပါတယ်ဆိုလိုတာကမြတ်စွာဘုရားကမြတ်သောအကျင့်နဲ့မမြတ်သောအကျင့်တွေကိုဟောထားတယ်။နိဗ္ဗာန်တစ်ဖက်ကန်းသို့သွားခြင်းတယ်ဆိုရင်မဲ့တစ်ပါးနဲ့နှစ်ကြိမ်မရောက်နိုင်ဘူးတဲ့။နိဗ္ဗာန်တစ်ဖက်ကန်းဟာမဲ့တစ်ကြိမ်သည်ဖြစ်တာလေရောက်နိုင်တဲ့တွေ့ထိနိုင်တဲ့တရားမဟုတ်ဘူးဆိုတာဖခင်မြတ်စွာဘုရားဒီနိဗ္ဗာန်ဒီဤနိဗ္ဗာန်တစ်ဖက်ကန်းဟာမဲ့တစ်ကြိမ်ဖြစ်တာလေတွေ့ထိအပ်သည်မဟုတ်လို့ဘုရားရှင်ဟောအပ်တဲ့သုတ်တံပါဠိတွေရှိတယ်မဟုတ်ဘူးလားလို့မေးတဲ့အခါကျတော့ရှိပါတယ်ဒါကြောင့်ယန္နာပုဂ္ဂိုလ်ဟာယန္နာဖြစ်မှရှောကြနိုင်တယ်ဆိုတဲ့စကားကိုသိမဆိုသိမှုတဲ့ဆိုလိုတာကတော့ဒီတိတ်ခင်တရိယာပုဂ္ဂိုလ်တွေပေါ့အဲ့ဒီတိတ်ခင်တရိယာပုဂ္ဂိုလ်တွေယူပြီးတော့ပရဝါဒီပုဂ္ဂိုလ်ကတော့ပြိဿပြတာသူကပဲတာယန္နာပုဂ္ဂိုလ်ဒီယန္နာဖြစ်မှရှောကြနိုင်ပါသလားလို့မေးတော့ရှောကြနိုင်တယ်ဖြစ်တယ်သကဝါဒီပုဂ္ဂိုလ်ကဖြစ်တယ်မျက်ဖြစ်ဖြစ်ပြီးတဲ့ကိလေသာတွေကိုတဖန်ဖြစ်ပြင်းကိစ္စရှိပါသေးသလားလို့ဆိုတော့ဒီလိုတော့လည်းမဆိုသင့်ပါဘူးလို့သူကပြောပြန်တယ်ဆိုလိုတာကတိတ်ခင်တရားပုဂ္ဂိုလ်တွေကိုရည်တယ်တခါတခါဝါဒီပုဂ္ဂိုလ်ကပြန်ပြီးတယ်မဲ့ဖြင့်ဖြတ်ပြီးတဲ့ကိလေသာတွေကိုတဖန်ဖြတ်ခြင်းရှိပါသေးလားဆိုတော့ရှိပါတယ်လို့ပြောတယ်သူကတော့အဲ့ဒါဘာကိုပြောဘာကိုဆိုတာလဲဆိုတော့ဥဒိန်တရားတွေကိုဝန်ခံတာဥဒိန်တရားကိုဝန်ခံတာဒီဘက်တခါဝါဒီပုဂ္ဂိုလ်ကပြောတယ်အကျင့်ပုဂ္ဂိုလ်ဟာပြုဝယ်ကိစ္စမရှိတော့ဘူးထိုပုဂ္ဂိုလ်သည်တမ်းမဲ့မှုရာဂကင်းသူဆွဲလန်းမှုမရှိသူဖြစ်တယ်တဲ့မဲ့ဖြင့်ဖြတ်ပြီးတဲ့ကိလေသာတွေကိုတဖန်ဖြတ်ခြင်းမရှိတော့ဘူးကိလေသာရေရင်ကိလေသာကြော်ပွင့်ကိုပယ်အပ်ပြီလို့ပြတ်စွာဘုရားဟောတော်တဲ့သုတ်တံပါဠိတွေရှိတယ်မဟုတ်ဘူးလားလို့မေးတော့အော်ရှိပါတယ်တဲ့ဒါကြောင့်မဲ့ဖြင့်ဖြတ်ပြီးတဲ့ကိလေသာတွေကိုတဖန်ဖြတ်ခြင်းရှိတယ်လို့သင်မဆိုသင့်ဘူးတဲ့ဒီလိုလေးနေဒါတကဝါဒီပုဂ္ဂိုလ်ကပရဝါဒီပုဂ္ဂိုလ်ကိုဒါပြောတာ
ဘုန်းကြီးတို့ဒါနဲ့ပတ်သက်ပြီးတော့ဒီသူတို့သိနေတဲ့အရာကတစ်မျိုးသူတို့ဒီယူဆထားတဲ့အရာကတစ်မျိုးတက္ကဝါဒီပုဂ္ဂိုလ်ကပြန်ပြီးတော့ပြောတယ်ပွားများအပ်ပြီးတဲ့မက်ကိုတဖန်ပြန်လဲစီးပူးခြင်းရှိပါသလားလို့မေးတော့ရှိတယ်တဲ့ဒါပြန်တက္ကဝါဒီပုဂ္ဂိုလ်ကပြောတယ်ကောင်းစွာကိလေသာတွေမှလွတ်မြောက်ပြီးသည်ဖြစ်တဲ့အတွက်ကြောင့်ငြိမ်သက်တဲ့စိတ်ရှိတဲ့ထိုယန္တာပုဂ္ဂိုလ်ဟာပြုဝယ်ကိစ္စကိုတဖန်ပြုဝယ်ကိစ္စပြုဖြစ်ပွားစေခြင်းပြုဝယ်ကိစ္စမရှိဘူးတဲ့ပွားစီခြင်းမရှိဘူးဘာနဲ့လားသရတူလဲဆိုရင်တခဲနဲ့တော့ကြောက်တောင်ကြီးဟာပြင်းထန်စွာတိုက်ခိုက်တဲ့လေကြောင့်မတုံလို့မရွေးရှားသလိုပဲထို့အတူပဲအစဉ်ရူပယုံအယတာရဒါယုံအတန်တရာယုံအနံခန္ဓာယုံအတွေ့ဖုဒ္ဓဘာယုံနေနောက်တကအလုံးကောင်းတဲ့ဒီအာယုံတို့မကောင်းတဲ့အာယုံတို့မှာသီခဏ်ခြင်းဂုံနဲ့ပြည့်စုံနေတဲ့ကောင်းတဲ့အာယုံပဲဖြစ်ဖြစ်မကောင်းတဲ့အာယုံပဲဖြစ်ဖြစ်သီခဏ်ခြင်းဂုံနဲ့ပြည့်စုံတဲ့ယန္တာပုဂ္ဂိုလ်တွေဟာတည်ကြည်တဲ့ကိလေသာတို့မှလွတ်တဲ့စိတ်ကိုမတုံ့လွတ်နိုင်ဘူးတဲ့ယန္တာပုဂ္ဂိုလ်တွေရဲ့ဒီစိတ်ကိုဒီကိလေသာတို့မှလွတ်ပြီးဖြစ်တဲ့အတွက်ကြောင့်လောကရတရားတွေကလည်းပဲတိုက်ပိမယ်လို့ဒီယန္တာပုဂ္ဂိုလ်တွေရဲ့စိတ်တွေဟာမတုံ့လွတ်ဘူးတဲ့ဟောတာတာလောကဓမေဟိစိတ်တံယတနာခံပတိအာသောကံဝိရဇံခေမံဆိုတဲ့အတိုင်းယန္တာပုဂ္ဂိုလ်ရာထိုစိတ်တို့ရဲ့ဖြစ်ခြင်းပြက်ခြင်းကိုရှုပြီးတော့ဘုရားရှင်ဟောထားတဲ့သုတ္တပါဠိတော်တွေရှိတယ်မဟုတ်ဘူးလားလို့မေးတဲ့အခါကျတော့ဩရှိပါတယ်ဒါကြောင့်ပြီးတော့ပြုပြီးတဲ့မဲ့တွေကိုတပန်စီးမှုတွေရှိတယ်ဆိုတာမသိမဆိုသိဘူးဆိုပြီးတော့မိစ္ဆာအယူဝါဒတွေတို့တာပဲလားဘုရားရှင်ကသူကပရဝါဒီပုဂ္ဂိုလ်ကတခါပြန်ပြောတယ်ဘုရားတခါဝါဒီပုဂ္ဂိုလ်ကပရဝါဒီပုဂ္ဂိုလ်ဟိုသူကဘာပြန်ပြီးတော့မေးလဲဆိုတော့ပရဝါဒီပုဂ္ဂိုလ်ဟာယဟန်တို့တဲ့ဣတိယ၅ပါးတို့ဒီသမယဝိမုဒ္ဒအာဆွေယုတ်ခြင်းကဖြစ်ကုန်၏အဘယ်တရားတို့ဤမူအလောအမှုကိစ္စ၌မွေးလျောခြင်းစကားပြောဆိုမှု၌မွေးလျောခြင်းအိမ့်၌မွေးလျောခြင်းအပေါင်းသင်း၌မွေးလျောခြင်းလွမြောက်ပြီးတဲ့စိတ်ကိုမဆင်းရဲတဲ့ယဟန်တို့ဒီတရား၅ပါးတို့ဒီသမယဝိမုဒ္ဒယဟန်အားဆွေယုတ်ခြင်းကဖြစ်တယ်ဆိုပြီးတော့ဟောထားတဲ့ဗုဒ္ဓဘာသာတော်ရှိတယ်မဟုတ်ဘူးလားဆိုပြီးတော့ तू က round reference ပေါ့ဒီမှားတဲ့ဒီ reference ကို तू ကပေးတာပေါ့ round reference ဆိုတာဒီ तू ကဖျားဟောတာတော့မှန်တယ်ဒါပေမဲ့ तू ကဒီဟာကိုကိုcondition လောက်တဲ့အခါကျတော့ဒါမှားနေတယ်ကုတ်လောက်တဲ့အခါမှာ तू ကဖျားဟောတယ်မဟုတ်ဘူးလားတဲ့ယန်းတို့တဲ့ဒီတရား၅ပါးတို့ဒီသမယဝိမုဒ္ဒယံအာဆွေယုတ်ခြင်းကဖြစ်သမယဝိမုဒ္ဒဆိုတာသူတို့ပြောသလိုမဟုတ်ဘူးဘာလို့လဲဆိုရင်အလောကိစ္စတွေမှာအမြဲတမ်းမွေးလျောပြီးတော့အလုံးများနေတယ်စကားပြောတာတွေကိုမွေးလျောတယ်အိတ်ချင်းကိုမွေးလျောတယ်အပေါင်းသင်းသင်းနဲ့သွားလာပျော်ပါခြင်းကိုမွေးလျော်တယ်အဲ့လွတ်မြောက်ပြီးတဲ့စိတ်တွေကိုလည်းပဲမစင်ခြင်းဘူးတဲ့ဒါပြင်အဲ့ဒီယဟန်တရားအဲ့ဒီယဟန်တို့အဲ့ဒီတရား၅ပါးဟာသမယဝိမုဒ္ဒယဟန်ကိုတရားတွေမတိုးတက်ပဲနဲ့ဆုံးချင်းတာဖြစ်စေတယ်ဆိုပြီးတော့ဘုရားဟောတဲ့သုတ္တံပါဠိရှိတယ်မဟုတ်ဘူးလားလို့ပရဝါဒီဆရာကသူကအဲ့ဒါပြောတဲ့အခါကျတော့ပရဝါဒီဆရာကရှိပါတယ်တဲ့ဒါကြောင့်မေယဟနာဒီယဟနာဖြစ်မှာဆုံးယုံနိုင်တယ်လို့သူကပြောတာပေါ့တဲ့ဒါဖြင့်တက္ကဝါဒီပုဂ္ဂိုလ်ကပြောတယ်ယဟနာပုဂ္ဂိုလ်ကအလုတ်ကိစ္စနိုင်မွေးလျော်ခြင်းရှိပါလားလို့မေးတဲ့အခါကျတော့ပရဝါဒီပုဂ္ဂိုလ်ကဒါတော့ဒီလိုတော့မဆိုသင့်ပါဘူးတဲ့ဒါကတက္ကဝါဒီပုဂ္ဂိုလ်ကပြောတယ်ယဟနာပုဂ္ဂိုလ်ကအလုတ်ကိစ္စမှာမွေးလျော်ခြင်းရှိပါသလားလို့မေးတဲ့အခါကျတော့ရှိပါတယ်တဲ့ဒါကပြန်ပြီးတော့ဖြေတယ်တဂဝါဒီပုဂ္ဂိုလ်ကဘာပြန်ပြောလဲဆိုတော့ယန္တာပုဂ္ဂိုလ်ကရာဂသည်ကာမရာဂသည်ကာမရာဂတောင်းချမ်းခြင်းသည်ကာမရာဂတန်ရောစင်သည်ကာမကာမောဂသည်ကာမယောဂသည်ကာမေသနာနိဝရဏသည်ရှိပါသေးသလားလို့မေးတော့ဒီလိုတော့မဆိုသင့်ပါဘူးရှိသေးတယ်လို့မဆိုသင့်ပါဘူးတဲ့ဒါဖြင့်တဂဝါဒီပုဂ္ဂိုလ်ကပြန်မေးတဲ့ယန္တာကပြောဆိုမှုနဲ့မွေးလျောခြင်းရှိပါသလားတဲ့ယန္တာပုဂ္ဂိုလ်ကအဲ့ချင်းမှမွေးလျောခြင်းရှိပါလားယန္တာပုဂ္ဂိုလ်ကအပေါင်းအသင်းမှာမွေးလျောခြင်းရှိပါသလားလို့မေးတော့ဒီလိုတော့လည်းမဆိုသင့်ပါဘူးတက္ကဝါဒီပုဂ္ဂိုလ်ကဘာပြန်ပြောလဲဆိုတော့ယန္တာပုဂ္ဂိုလ်ကအပေါင်းအသင်းမှာမွေးလျောခြင်းကိုရှိပါသေးသလားလို့မေးတော့ရှိပါသေးတယ်အဲ့တော့
ပါဝါဒီယာရှိတယ်တကဝါဒီပုဂ္ဂိုလ်ကဗာပြောလဲဆိုတော့ယန္တာပုဂ္ဂိုလ်ကအရာဂတိကာမရာဂတိကာမရာဂတောင်းကျင်းခြင်းတိကာမရာဂတန်ရောစင်တိကာမောဂတိကာမယောဂတိကာမစ္ဆနာနိဝရဏတိရှိပါသလားလို့ဆိုတဲ့ခါကျတော့အဲ့လိုမရှိဘူးလို့ပြောတယ်ပြောလို့ရင်ကတော့ဒီပရမသူပရဝါဒီတရားတွေတုတ်ထဲမှာတရားငါးပါးဆိုတာရှိတယ်အဲ့ဒီတရားငါးပါးကမရသေးတဲ့လောကုတ္တရာတရားမှာဆောယောခြင်းကတော့လောကသမဘတ်မှာ ဆောယောခြင်းကလည်းကောင်းလောကသမဘတ်မှာဆောယောခြင်းကလည်းကောင်းဖြစ်ကုန်တယ်လို့ဘုရားရှင်ကဟောလို့ရင်ဒါပရဝါဒီဆရာတို့ကတော့အဲ့လိုမယူထားဘဲနဲ့ရပြီးတဲ့အရတ္တဘုံမှာဆောယောလျှောကြရင်ဖြစ်တယ်ဆိုပြီးတော့အမှတ်နဲ့ဒီသုတ်တံကို round reference ပေါ့နော်ဒါသူတို့ဟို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 ဟ
ဒီမှာတပါးသောအလုကိစ္စမှာမွေးလျော်မှုကိုရည်ရွယ်ပြီးတော့ဝန်ခံပြန်တယ်အဲ့တော့ဒီတကားဝါဒီပုဂ္ဂိုလ်မေးတဲ့ယန္နာပုဂ္ဂိုလ်ကယန္နာဖြစ်မှာဆောယုတ်လျှော့ကြနိုင်မှာသလားဆိုတာကိုသူကဒီဆောယုတ်လျှော့ကြနိုင်တယ်ဆိုတဲ့သဘောမျိုးနဲ့ပြောတယ်ဒါဖြင့်တကားဝါဒီပုဂ္ဂိုလ်ကပြန်မေးတယ်ယန္နာပုဂ္ဂိုလ်ကယန္နာဖြစ်မှာဆောယုတ်လျှော့ကြတဲ့အခါမှာအဘယ်တရားတွေထားကြွတောင
di poco a cire. Raga tazia, domiane, a tua già. So io, soja, guare, dupire. Ragava di poco a dao, nemido, mire. A bello suemido, di raga tazia, domiana, rolo, bureau. Tu abbia viore, a nudia, u suemido, cita. Tabin, the gava di poco a viore. Yana poco riba, nudia, si di lula, lo mira cagliaro. Dillo never ma so de ma ulu da capci viene. La catacava di bogua piamire, Yana bogua, nudia si de lalo mira si de lupire. La cava di bogua, Yana, camaraga, nudia, briga, nudia, mana, nudia, data, nudia. Uzegeza, nudia, boaraga, nudia, oeza, nudia, si va da lalo miro. Allora le ma so de ma ulu pioviane. Solo da caro da cava di bogua, Yana di Yana, rapima, so io de cama. Vedia tango taggio a Donjano, soio duara, rolo mira. Do brava di Boguaro, Piemania, roda, taggio a Donjan bido, soio sojare, a due in moa taggio a bido, soio sojare, ne dillo, da cujin pita. Tabi di Anudia, bello suevito pietanzo, Anudia go suevi pita. Tabi yana bogurima, Anudia di si dillo lalo mira, dillo lamcina maulu tua piviana. Aro du ro logeni re. Di brava di poco di allucinità, decendri gojive pido brava di poco a Yana Boguria da Tajo a Tangane Lugiora, Mure Dria Bogu, Mure Dria Bogu, decendria poco di mare di poco di gatti, Mabulo do brava di via, Mure Dria Bogu di Jara Lobia nello Drua, Drua, you are radio, Drua di Mabiobia Jara. Allora, Yana Bogu, the cantamine. Yana Boguha, Yana Pima, Soyo Shoja, Nandle, Lalo, Mira Kajaro, Brava di Boguha, Soyo Shoja, Nemari, Tavi, Yana Boguha, Sude, Britannico, Chipwazi, Boazi, Lalo, Mira, Edule, Mabwazi, Nabu, Tavi, Yana Boguha, Sude, Britannico, Chessi, the Lazaro, Adilu Lemaso, Tavi, Sude, Britannico, O Peso, the Lalo, Sro, Delulema, Peso, Nelumaso, the Mau, Tavi. Yana Boguha, Sudi Britani, Usuela, Badalalo, Miro, Lady Usuela, Delum, Sodemu. Yana Boguria, Sudi Britani, Upsia, Badalalo, Miro, Delulem, Pisim, Delulem, Biode, Maulubio, Yana Boguha, Sudi Britani, Unahue, Badalalo, Miro, Lady Lumusodem, Ubiore. Narga Yana Boguha, Sudi Britani, Molle, Badalalo, Delulem, Mira, Cajaro, Delulem, Pisim, Mahuma, Biode, Mahuri, Tavi. Yana Boguha, Sudi Britannico, Bouncy Badalalo Miro, Delulem Mabio de Mahu, Sude Mahu Lupire. Tavi, the Gawari Boguha Tamire. Yana Boguha, Pibuazel Lemo, Pise, Wazel Lemo, Piazizel Lemo Bene, Piazivi Pide, Piazivi Pide, Didi Mobalalo, Didi Mobalalo Miro, Hobare. Alan the Gawari Boguha, Babio Lesero. A sien brava di Yana Bogusura, Boazelemo, Piazizelemo Bene.
ဖြည့်စည်းပြီးပြီးတော့တီးတဲ့တီးတီးဟုတ်ခဲ့မယ်ဟုတ်တယ်ဆိုလို့ရှိရင်ယန္နာဟာယန္နာအဖြစ်မှဆိုးရွှျောကြနိုင်တယ်ဆိုတဲ့သင်စကားဟာမဆိုသင့်ဘူးဆိုပြီးတော့ဒါဖျားရှင်ရဲ့အယူဝါဒတွေကိုတရားတော်ရဲ့ယူဆမှုတွေကိုသူကဒီမှာတင်ပြတယ်။ဒါပြင်တက္ကဝါရီပုဂ္ဂိုလ်ကမေးပြန်သေးတယ်ယန္နာပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ယန္နာပုဂ္ဂိုလ်ကမပယ်စွန့်မဆွဲလမ်းမဲ့ပယ်စွန့်ပြီးသည်ဖြစ်တဲ့အတွက်ကြောင့်တီတီမဟုတ်လားလို့မေးတယ်ဟုတ်ပါတယ်လို့ပြောတယ်။ဒါပြင်သူကပြန်ပြောတယ်ပရဝါဒီရှင်တဲ့ယန္နာဟာမပယ်စွန့်မဆွဲလမ်းမဲ့နဲ့ပယ်စွန့်ပြီးဖြစ်တဲ့အတွက်ကြောင့်တီတာတီကြီးတယ်လို့ပြောခဲ့ရင်ဟုတ်ခဲ့ရင်ယန္နာယန္နာဖြစ်မှဆွေရွှောကြနိုင်တယ်ဆိုတဲ့စကားကိုသင်မဆိုသင့်ပါဘူးဆိုပြီးတော့အဲ့ဒါပရိဟာနိကထာဆိုတာဒါကိုသူကပြောတာ။နောက်ဗြဟ္မစရိယကထာဆိုတာရှိသေးတယ်ဗြဟ္မစရိယကထာမှာနတ်ဗြဟ္မာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီဗြဟ္မစရိယကထာကိုလည်းပဲအကျေတွင်းဟောပြတယ်ဗြဟ္မကရိယာထာဆိုတာမှာနတ္တိဒေဝေသူဗြဟ္မစရိယဝါသောတိအမန္တာသဗ္ဗဒေဝာဇလာဧလမူကာအဝိညုဟာတတံဝါစီကာနာပရိပလာသုဘာတိသဒုဘာတိရာနံအထမေညာတုံသဗ္ဗေဒေဝာနဗုဒ္ဓိပတနာနာဓမေပတနာနာသံဃေပတနာနာဗုဒ္ဓံဘဂဝန္တံပြိရူပသန္တိနာဗုဒ္ဓံဘဂဝန္တံပြဉ္စဘုသန္တိနာဗုဒ္ဓေဘဂဝါတော်ပြဉ္စဝေသိတိအတ္တမနာသဗ္ဗိဒေဝာကမ္မဝရဏိနသမ္မနာကတာကိလေသာဝရဏိနသမ္မနာကတာဝိပါကဝရဏိနသမ္မနာကတာအတ္တထာအစေတိကာတော်ပြဉ္စအဘဗာနိယမဩဂမိတောကိုယ်တလေသူဓမ္မေသူသမ္မတံသဗ္ဗိဒေဝမာတုကာရကပိတုကာရကအရန္တကာရကရိတောပါရကသံဃပိတကသဗ္ဗိဒေဝဗာနာတိပါနောအာရိဏဒါယိနောကာမေသူမစ္ဆာစာရိနောမုသာဝါရိနောပိသုနာဝါစာဘရုဒ္ဒဝါစာသဗ္ဗပလာပိနောအဘိဇာလုနောယပန္နာစေတာမစ္ဆာဒိဋ္ဌိတိနာဟိဝဝတ္တပိဆိုပြီးတော့ဒီသုတ္တဗြဟ္မစရိယကထာကိုပြောတယ်တက္ကဝါဒီပုဂ္ဂိုလ်ကမေးတဲ့အမေးလေးပေါ့နော်တက္ကဝါဒီပုဂ္ဂိုလ်ကဘာမေးလဲဆိုတော့နတ်မြမာတွေမှာမြတ်သောအကျင့်ကိုကျင့်သုံးမှုမရှိဘူးလားလို့မေးတဲ့အခါကျတော့ပရဝါဒီပုဂ္ဂိုလ်ကမရှိဘူးတဲ့အဲ့ဒီငါးပါးဒီပုဂ္ဂိုလ်ကဘယ်လိုမေးလဲဆိုတော့ဒီအလုံးစုံသောနတ်ပြမာတွေဟာအာဆွန်အားနေတာတို့တိကျမှုမရှိနေတာတို့အကြီးယူတာတို့လက်ဖြင့်ပြောဆိုရတာတို့ကောင်းစွာပြောသူပြောဆိုတဲ့စကားတွေကိုမကောင်းသဖြင့်ပြောဆိုတာတို့စကားရဲ့အဓိပ္ပာယ်တွေကိုသိခြင်းကမစွမ်းနိုင်တဲ့ပုဂ္ဂိုလ်တို့အလုံးစုံသောနတ်ပြမာတို့မှာဘုရားမှာမကြည်ညိုကြဘူးလားတရားမှာမကြည်ညိုကြဘူးလားတန်ဃာတွေကိုမကြည်ညိုကြဘူးလားဘုန်းတော်ကြီးတော်မူတဲ့ဘုရားရှင်ကိုမစည်းကကြဘူးလားဘုန်းတော်ကြီးတဲ့ဘုရားရှင်ကိုပြဒနာမမေးကြဘူးလားဘုန်းတော်ကြီးတော်မူတဲ့ဘုရားရှင်ဖြေဆူအပ်တဲ့ပြဒနာကိုမနှစ်သက်ကြဘူးလားတဲ့အလုံးစုံသောနတ်ပြမာတွေကပြိပင်တတ်တဲ့ကံနဲ့ပြည့်စုံသလားပြိပင်တတ်တဲ့ကိလေသာနဲ့ပြည့်စုံသလားပေးပင်တဲ့အကျိုးဝိဘက်နဲ့ပြည့်စုံသလားသရာတရားမရှိဘူးလားလိုလားမှုဆန္ဒမရှိဘူးလားပညာမရှိဘူးလားကုသိုလ်တရားတို့နဲ့မဖောက်မပြန်တဲ့သဘောရှိတဲ့မတ္တိဟူသောနိယာမသို့ရောက်ခြင်းကမထိုက်တန်သလားအလုံးစုံသောဒီနတ်မြမာတွေဟာအမိကိုတတ်သလားအဖကိုတတ်သလားယန္နာကိုတတ်သလားဖျား၌သွေးစည်းတီအောင်လုပ်သလားတန်ဃာကိုသင်ွယ်စေသလားအလုံးစုံသောနတ်မြမာတွေဟာသူတစ်ပါးတည်းကိုတန်လေးရှိသလားမပေးရတဲ့ဥစ္စာကိုခိုးယူလေးရှိသလားကာမဂုဏ်တွေမှာမိုင်းစွာကျင့်ကုန်သလားမှုသားပြောကြသလားဂုဏ်တိုင်းစကားပြောကြသလားဇာနာနဲ့စကားပြောကြသလားအကျိုးစီးပွားပျက်စီးတတ်တဲ့စကားကိုပြောဆိုတတ်သလားဓမ္မမို့သူတစ်ပါးပစ္စည်းကိုရှေ့ကျူကြံပြီးတော့ပျက်စီးအောင်ကြံစီကြသလားပျက်စီးစလို့တဲ့စိတ်ရှိသလားမိုင်းရဲနဲ့အယူဝါဒရှိသလားလို့မေးတဲ့အခါကျတော့အဲ့ဒီလိုတော့မဆိုသင့်ပါဘူးလို့သူကဖြေတယ်။အတိမေကပါလဲဆိုတော့ဒီမြတ်သောအချင်းကိုကျင့်သုံးမှုမြမစရိယဝါဒဆိုတာမက်ကိုပွားစေမှုနဲ့ရှင်ဖြစ်ယဟန်ဖြစ်ကိုပြောတာ။ဒါမြမစရိယဝါဒဆိုတာမြတ်သောအချင်းကိုကျင့်သုံးတယ်ဆိုတာမတရားဖို့တရားတွေကိုရစေမှုပွားများမှုရှင်ဖြစ်ယဟန်ဖြစ်ကိုရမှုပြောတာ
ဒီရှင်ဖြစ်ရဖြစ်ဟာနတ်အားလုံးတို့မှာမရှိနိုင်ဘူးဘာလို့လဲဆိုတော့ဒီနတ်တွေဟာရှင်ဖြစ်ရဖြစ်မရနိုင်ဘူးမက်ကိုပွားစေမှုကတော့ဒီအသင်္ညတပြမာတို့မှာသာမရှိတာဒီခြားသောနတ်ပြမာတွေမှာတော့ရှိတယ်ဒါသူတို့သွားပြီးတော့တားမြစ်လို့မရဘူးရှိတယ်ဒီသမိတ္တိယဆရာတို့ကတော့ပရနိမိတဝတဝတ္တိနတ်ပြမာစပြီးတော့အထက်ပြမာတွေမှာမက်ကပြမာစရာမရှိဆိုတဲ့ဒီလိုယူဝါဒတွေသူတို့ရှိကြတယ် แม้กะเปมัสสิยะไม่ศีสุดะติโลยูวาระนี่ตรุอ่ะชื่อจ๋าเลยดีเสียดิโกยีเหวไปแล้วตะกะวาดิปกกว่าเมยล่ะตะกะนามัตเนี่ยดีปรวาดิสุดะปกกฎิกะตมิติยะค้านวนนี่ดีตมิติยะค้านวนนี่สุดะตรุอ่ะพะยาหอเตยาโดนี่โกสั่นเจินนี่ล่ะนาดีเบกุยฐานนี้สุบุรีบามนุษย์ตาอุตตรากุรุเทศะอะมนุษย์เตอะเดกะนันติเทวีสะตาวเรนติกะตะเมหิตีนิสุดา တတိမန္တောဣဒာပြမစရိယဝါသောဆိုတဲ့ဒီသောကိုမိပြီးတော့သူကဘာပြောလဲဆိုတော့ဒီဇဘူးလေးကျွန်းမှာနေတဲ့ဩဒရကုရုလို့ခေါ်တဲ့တောင်ကျွန်းမှာဖြစ်နေတဲ့လူတွေဟာအိုတာဝရင်သာနတ်တွေတဲ့ပို့ပြီးတော့ဒါတာလွန်နေတဲ့ဘလို့တာလွန်နေဆိုတော့ဒီဟိသုံးပါးသောတရားဖြင့်တာလွန်နေသူရာရဲရဲနဲ့တတိမန္တောတတိရှိတယ်ပြမစရိယဝါသောခုနလိုပြော မြတ်ကိုယ်လည်းပွားစီမှုရှင်ဖြစ်ရဟန်းဖြစ်ကိုရမှုဆိုတဲ့အဲဒီဇွမ်းအင်သုံးပါးနဲ့တာတယ်ဆိုပြီးတော့ဒါပြောတာအဲ့တော့ပြမစရိယဝါဒနှမျိုးလုံးပဲဒီသုတ်ကိုမိပြီးတော့ပြမစရိယဝါဒနှမျိုးရှင်ဖြစ်ရဟန်းဖြစ်ဆိုတဲ့တရားနဲ့မတရားတွေနှစ်တွေမှာမဖြစ်ဘူးဆိုတဲ့ဝါရရဲ့အစွမ်းအပြည့်ပရဝါဒီပုဂ္ဂိုလ်ကဒါဝန်ခံတာဒါသူတို့မှမရှိဘူးပေါ့မဲ့ညာဘုံညာနေရဖို့ဆ
တ်တဲ့အစွမ်းတရားတို့ရဲ့အစွမ်းအဖြစ်ဒီတကဝါဒီကအဲ့ဒါကိုမေးတာအာဘုန်းကြီးတို့ဒီနတ်ဖြစ်သွားတယ်ဆိုရင်စီစဉ်နေတော့ကောင်းပါရဲ့ဒါအရိယာအဖြစ်ဖြစ်နိုင်ဖို့ရန်အတွက်ဟာဒီတရားတွေကိုတော်တော်ကြိုးစားရသေးတယ်ဒါကြောင့်မလို့ရှင်ယံဖြစ်ယံဖြစ်ဆိုတာလူဘဝမှာပဲရခဲ့တာဒါကြောင့်မို့ဘုရောပါတော့တော်လို့ပေါ့အာလောကသမိန်ဆိုတဲ့အတိုင်းပဲဘုရားရှင်ပွင့်ထားတာလည်းခင်းရနေဒါဒီယံဖြစ်ဖို့ရန်အတွက်လည်းပဲခင်းရနေဆိုတာဒါတော်လို့ပါတရား၅ပါးထဲမှာဟောထားတာအဲကျန်တဲ့ပုဂ္ဂိုလ်တွေကဒီရှင်ပြည့်ယံဖြစ်မရနိုင်ဘူးလူလူသားတွေပဲရှင်ပြည့်ယံဖြစ်ကိုရနိုင်တယ်လူလူဖြစ်ယံဖြစ်ကိုရခြင်းတဲ့ပုဂ္ဂိုလ်တွေထဲမှာတောင်မှပြဇာတ်တွေရမှာရှိနေတဲ့ပုဂ္ဂိုလ်တွေရှင်ဖြစ်ယံဖြစ်ရဖို့ဆိုတာအမတန်ခဲနေဆိုတဲ့အကြောင်းကိုပြောပြတာဒါဖြင့်တက္ကဝါဒီပုဂ္ဂိုလ်ကထပ်ပြီးတော့မေးတယ်နတ်တွေမြမာတွေကဒီအရိမယိုတဲ့နတ်မြမာတွေပေါ့အရိမယိုဘူးဆိုတာဒါကမယိုတဲ့နတ်မြမာတွေမစွန့်အပ်တဲ့နတ်မြမာတွေတည်ကြမှုရှိတဲ့နတ်မြမာတွေလက်ဖြင့်ခြေဖြင့်မပြောရတော့အောင်ဒီလိုတတ်သိနားလည်တဲ့နတ်မြမာတွေပြောတဲ့စကားတွေကိုမကောင်းသဖြင့်ပြောအပ်တဲ့စကားတွေရဲ့အ내ပဲကောင်းသဖြင့်ပြောရတဲ့စကားတွေရဲ့အ내အဓိပ္ပာယ်ကိုသိနိုင်တဲ့နတ်မြမာတွေတော့မရှိတော့ဘူးလားတဲ့ဘုရားကြီးညိုတဲ့နတ်မြမာတွေတရားကြီးညိုတဲ့နတ်မြမာတွေတန်ခါကြီးညိုတဲ့နတ်မြမာတွေဘုန်းတော်ကြီးတော်မူတဲ့မြတ်စွာဘုရားရှင်ကိုစိက္ခာကိုဝယ်ရတဲ့နတ်မြမာတွေဘုရားရှင်ကိုပြသနာမေးကြတဲ့နတ်မြမာတွေမြတ်စွာဘုရားရှင်ကလည်းဒီပြသနာတွေကိုဖြေဆိုတဲ့အခါမှာနှစ်သက်ဝမ်းမြောက်ရွှင်လန်းကြတဲ့နတ်မြမာတွေရှိတယ်မဟုတ်ဘူးလားတဲ့နောက်တကပြိပင်းနဲ့ကမ်းနဲ့မပြည့်စုံတဲ့နတ်မြမာတွေပြိပင်းတတ်တဲ့ကိလေသာနဲ့မပြည့်စုံတဲ့ပြိပင်းတတ်တဲ့အကျိုးဝိပ္ပန်းနဲ့မပြည့်စုံတဲ့ယုံကြည်မှုသရာတရားရှိတဲ့လိုလားမှုဆန္ဒရှိတဲ့ပညာရှိတဲ့ကုသိုလ်တရားတွေကိုမဖောက်မပြန်ပြုခြင်းသဘောရှိတဲ့မဲ့ဟူသောဏိယမသူရောက်ခြင်းဟာထိုက်တန်တဲ့နတ်မြမာတွေလည်းရှိသေးတယ်မဟုတ်ဘူးလားတဲ့အမေကိုမသတ်တဲ့နတ်မြမာတွေအဖေကိုမသတ်တဲ့နတ်မြမာတွေယန္တာကိုမသတ်တဲ့နတ်မြမာတွေဖျားရှင်ကိုသွေးသိမတီးအောင်ပြုလုပ်တဲ့နတ်မြမာတွေတန်ခါကိုမသိမ်းခွဲစေနိုင်တဲ့နတ်မြမာတွေလည်းရှိတယ်မဟုတ်ဘူးလားတဲ့နောက်တစ်ခါသူတစ်ပါးတို့ရဲ့ပဒကုမတတ်တဲ့နတ်မြမာတွေသူတော်ဘာမပေးတဲ့ပစ္စည်းဥစ္စာတွေကိုခိုးဥတဲ့အလေးမရှိတဲ့နတ်မြမာတွေကာမဂုဏ်တရားတွေမှာမှားယွင်းစွာလေ့ကျင့်ခြင်းမရှိတဲ့နတ်မြမာတွေမူသားပြောဆိုမှုမရှိတဲ့နတ်သဘောနဲ့နတ်မြမာတွေခုံးတဲ့စကားမရှိတဲ့နတ်မြမာတွေကျမ်းသာတဲ့စကားမရှိတဲ့နတ်မြမာတွေအကျိုးစီးပွားကိုဖြစ်စည်းတတ်ပြီးတော့စကားကိုပြောဆိုလို့မရှိတဲ့နတ်မြမာတွေ
သူတို့ဘာဥစားတွေကိုရှေ့ရှုကြံလေးမရှိတဲ့နိုင်မြမာလေးပျက်စီးစေလိုတဲ့စိတ်မရှိကုန်တဲ့မင်္ဂန်နဲ့အယူဝါဒရှိတဲ့နိုင်မြမာလေးကိုရှိသေးတယ်မဟုတ်ဘူးလားလို့ပြီးတော့ရှိသေးတယ်တဲ့ဒါအဲ့ဒါနဲ့တက္ကဝါဒီပုဂ္ဂိုလ်ကဘာပြောလဲဆိုတော့အရှင်နဲ့ပရဝါဒီအရှင်ပြောသလိုအရိမယောတဲ့နိုင်မြမာလေးမဆွမ်းရတဲ့နတ်မြမာတွေတည်ကြမှုမရှိတဲ့နတ်မြမာတွေအဲဒီမကောင်းတာကောင်းတာတွေကိုအဓိပ္ပာယ်လို့သီဆွမ်းနိုင်တဲ့နတ်မြမာတွေရှိပါကုန်ဘူးဘုရား၌ကြီးညိုတဲ့နတ်မြမာတွေတရား၌ကြီးညိုတဲ့နတ်မြမာတွေသံဃာမှာကြီးညိုတဲ့နတ်မြမာတွေမင်္ဂန်နဲ့အယူဝါဒရှိတဲ့နတ်မြမာတွေရှိတယ်ဆိုလို့ရှိရင်နတ်မြမာတွေမှာမြတ်သောအကျင့်ကိုကျင့်သုံးမှုမရှိလို့သင်မဆိုသင်ဘူးတဲ့ဒါပရဝါဒီပုဂ္ဂိုလ်ကိုတကဝါဒီပုဂ္ဂိုလ်ကခြေပတာဒါသူကပြန်ပြီးတော့ wrong reference အနေနဲ့ပြန်ပြီးတော့ခြေပသေးတယ်အဲ့ဒီပရဝါဒီပုဂ္ဂိုလ်ကဘလို့ပရဝါဒီပုဂ္ဂိုလ်ကခြေပတယ်ဆိုတော့သူကပရဝါဒီပုဂ္ဂိုလ်ကခြေပတာအဒီဒီဝေသူပြမစီယဝါတော်ဒီအမရတ္တတ္တာတ္တာဘဗိဇာမုံဒီယံကာသာဝဓာရဏပတ္တဌာနဒေဝေသူသမ္မာသမ္ဗုဒ္ဓဩပိသံတိပစ္စေကသမ္ဗုဒ္ဓဩပိသံတိတာဝကာယူကံဩပိသတိတိနာဟေဝတ္တပိတဲ့အဲ့ဒါသူပရဝါဒီပုဂ္ဂိုလ်အဲ့ဒါကိုပြန်လဲခြေပတာဘလို့ခြေပလဲဆိုတော့နတ်မြမာတွေမှာမြတ်သောအဲမြတ်သောကျင့်သုံးမှုရှိပါသလားလို့မေးတဲ့အခါကျတော့တက္ကဝါဒီပုဂ္ဂိုလ်ကရှိပါတယ်လို့ပြန်ဖြေတယ်ဒါဖြင့်နတ်မြမာတွေဟာရှင်ယံဖြစ်တယ်ဥပိကရုံနဲ့ကရုံတုံးပြီးတော့သင်္ဃဝေယုံနဲ့တပည့်ကိုဆောင်းနာရှိသလားနတ်ပြည်မှာဖျားချင်းနေပွင့်သလားပစ္စေကဗုဒ္ဓါတွေပွင့်သလားတာဝကအစုံတွေကဖြစ်ပေါ်သလားလို့ပြီးတော့တက္ကဝါဒီပုဂ္ဂိုလ်ကအဲ့ဒီလိုတော့မဆိုသင့်ဘူးတဲ့မရှိဘူးတဲ့တက္ကဝါဒီပုဂ္ဂိုလ်ကတခါထားမိတယ်နတ်ပြည်မှာရူပရှင်ရအဖြစ်မရှိဘူးလို့နှလုံးပြုနှလုံးသွင်းပြီးတော့နတ်ပြည်မှာရိမာမြတ်သောအရှင်ကိုကျင့်သုံးမှုမရှိဘူးလားလို့ပြီးတော့မရှိဘူးတဲ့ဆိုလိုတာကနတ်တွေမြမာတွေမှာရှင်ဖြစ်ရန်ဖြစ်မရှိတဲ့အတွက်ကြောင့်နတ်မြမာတွေကမြတ်သောရှင်သောမှုကိုမရှိဘူးလားလို့မေးတော့ရှိတယ်လို့တခါပရဝါဒီပုဂ္ဂိုလ်ကဖြေတယ်။တခါဝါဒီပုဂ္ဂိုလ်ကဘာပြောဆိုတော့ဒီနတ်ပြည်ဘုံမှာရှင်ဖြစ်သည်လည်းရှိတယ်။ဟိုဘုံမှာအကျင်ဘုံပေါ့နတ်ပြည်လို့မဟုတ်ဘူး။အကျင်ဘုံမှာရှင်ရဟန်းဖြစ်ဖြစ်တယ်။ထိုဘုံမှာမြတ်သောအကျင်ကိုကျင့်သုံးမှုရှိပါသလား။အကျင်ဘုံမှာရှင်ရဟန်းမဖြစ်ဘူး။ထိုဘုံမှာမြတ်သောအကျင်ကိုကျင့်သုံးလို့ရှိသလားဆိုတာဒီလိုတော့မဆိုသင့်ဘူးဆိုလိုတာကတော့ဘုန်းကြီးတို့လူပြည်မှာပေါ့လူပြည်မှာရှင်ဖြစ်ရဟန်းဖြစ်တော့ပြုခွင့်ရှိတယ်ဒါပေမဲ့သူတို့ကသူတို့ရှင်ဖြစ်ရဟန်းဖြစ်ကိုသာပြုပြမလို့မြတ်သောအရှင်ကိုကျင့်သုံးမှရှိတဲ့ပုံကိုယ်တွေအများကြီးပဲအခုလိုပေါ့လေမိုင်းနေယူရမ်းပြီးတော့တခါတည်းလာယာရုအာနာရီကိုခင်မင်တွေ့တာပြီးတော့ဘုရားရှင်ရဲ့တရားတော်ဒီအတိုင်းလိုက်နာကျင့်သုံးမှမရှိတဲ့ဘုရားဘာသာဝင်တွေအများကြီးပဲအဲဒါလိုမဲ့ကိုဖြစ်ပွားစေမှုအရိယဗြဟ္မဝါဒကိုရည်ရွယ်ပြီးတော့တက္ကဝါဒီပုဂ္ဂိုလ်ကဖြစ်တာ။ဒါပရိညာဝန်ခံဆက်ဆိုအဘိဓေကိုသူကဘာပြောလဲဆိုတော့ဗြဟ္မစီယာကြီးအစွမ်းပြင်ပရဝါဒီကပြန်မေးတာလူပုဂ္ဂိုလ်နဲ့တချို့သောနတ်တွေမဲ့ကိုရခြင်းကိုရည်ရွယ်ပြီးတော့ပရဝါဒီပုဂ္ဂိုလ်ကတခါပြန်ပြီးတော့ဖြေတာ။မဆိုသင့်ဘူးလားတဲ့။ဆိုတော့မဆိုသင့်ပါဘူးလို့ပြောတာနတ်ပြည်မှာကရုံတုံနာမရှိပါဘူး။ကရုံတုံနာလည်းမရှိပါနဲ့နှလုံးသွင်းပြီးတော့နတ်ပြည်မှာတွေဟာမြတ်သောအကျင့်ကိုကျင့်သုံးမှုမရှိတော့ဘူးလားလို့ဆိုတော့သူကမရှိဘူးလို့ပြောတယ်။ဒါဖြင့်ကျင့်ဘုံမှာဥပိကရုံလို့ခေါ်တဲ့ခေါင်းရိပ်ပြီးတော့သံမုတ်စိတ်ကိုပယ်ထားတဲ့ပုံစံတွေရှိတယ်။အဲ့ဒီဘုံဟာမြတ်သောအကျင့်ကိုပဲကျင့်သုံးမှုရှိသလားဒါမှမဟုတ်ရင်ဥပိကရုံนี่မရှိဘူးအဲ့ဒီဘုံညာရောမြတ်သောအကျင့်ကိုကျင့်သုံးမှုမရှိဘူးလားလို့မေးတော့ဒီလိုလဲမဆိုသင့်ပါဘူးဆိုပြီးတော့အရာဒီပရဝါဒီပုဂ္ဂိုလ်ကမေးတယ်နော်ဒါလေးတွေနဲ့ပတ်သက်လို့ခွန်ကြီးတို့မနေ့ပြန်ကြတော့မှဒီအကြောင်းအရာလေးတွေနဲ့ဆက်ပြီးတော့ပြောကြဆိုဒီကနေ့တော့ဒီလောက်တည်းရန်နာပြီးတော့ခွန်ကြီးတို့မြန်မာနိုင်ငံအတွက်သစ္စာဆိုကြမယ်ပရိတရားတွေကိုရွတ်ဖတ်သတင်းသေးကြမယ်အဲဒီမှာသာတိသာပါဠိတော်ဆိုတာရှိတယ်အရာ6မျက်နာကလာတဲ့အန္တရာယ်တွေကိုတားမြစ်ပေးပြီးနမင်းကြီးတွေကိုတိုင်တယ်ပြီးတော့ဘုရားရှင်ကအိုးခေစကုတ်တောင်းမှဟောကြားထားတဲ့သတိသာပါဠိတော်တဲ့အဲဒီသတိသာပါဠိတော်လေးကိုခွေးတို့ရွပွားတည်းစေကြပါစို့သတိသာပါဠိတော်ဆိုတာကြားရောက်လာတဲ့ဘေးရန်အန္တရာယ်ကိုသူကတားမြစ်ပေးတဲ့သုတ်ပါပဲနမင်းကြီးရဲ့တကူကြောင့်နမောတသဗုဒ္ဓဘဂဝါတော်ရတ္ထောသမ္မာသမ္ဗုဒ္ဓတ
นะโมตัสสะภะคะวะโตระโตตัมมาตัมโมตัสสะนะโมตัสสะภะคะวะโตระโตตัมมาตัมโมตัสสะเอโยเมตุไดกะตะเมยะภะคะวะราสะเหวิระติกิสกุติปัพพะติเตนะโหปะนะตะเมยะนะภะคะวะเวคุอิตะโรสะอุราติมาตะเมนิทาวะกิสะตะโรยะคะมายะคะอาดิปริยาสะหนติเตยะติตันตาราคิโรสะเหมะวะโตสะปุณะโกสะกุฏิโยสะ เอเดสะดาโรยะคะมายะคะโพธิปทานะธัมเมปทานะตังเฮปทานะโพธิทากะโรวะธัมเมทากะโรวะตังเฮทากะโรวะตัมมังวราภิตาราคิเรนสาหิมะวะเตนสะปุญญะเกนสาอกุฏิเยนสาอิมารคันตังวิธานุมัมมังโกสิเกนสิอุเหเทติมโนทวาอะมโนทวากิสันตังวาทิตังวานิเตนะวานิปันนะวาตุตตังวาสารันตังวาปะมะตังวารัตติงวาทิวะวา ระดันตังระคันตุเทวดาไตนาตมิงขอปานาภิกขุเอติตาวะกิสัตตาโรยะคะมายะคะอาทิปริยาสะหุนิเตยะทิเตกาโลสะอุปากาโลสะเบมโมสะเบมะเตโนสะเอติสัตตาโรยะคะมายะคะอโพธิปทานะตมิปทานะตังเฮปทานะโพธิทากะโรวะตมิทากะโรวะตังเฮทากะโรวะตัมมาวรามิกาลิสะอุปากาลิสะเบมิงสะเบมะเตเนสะ อิมารคันตวิราโตมัมมังโกสิเกนสิวิเหเทติมโนทวามโนทวาเกสันตวาทิตวานิเตนวานิปันนวาตุตตวาสากรันตวาปะมัตตวาระเทวาทิวาวาตระตันตังอรหันตุเทวดาปิสิมาโหปะนาภิกขุเอติตาวะกิสระโรยะคะมายะคะอาทิปริยาสะหุนิเตยะทิตาริโรสะอะระหะริโรสะปะโรปะโพสะเป็นโรสะ เอติสัตตาโรยะคะมายะคะโพธิปทานะธัมเมปทานะตังเฮปทานะโพธิทากะโรวะธัมเมทากะโรวะตังเฮทากะโรวะตัมมาวรามิหริเรสาราหริเรสะปะเมสะเปงเรสะอิมารคันตังวิฑันตุมัมมังโกสิเกสิอุเหเรติมโนทวะอะมโนทวะกิสันตังวาทิฑันวานิไทนวานิปันนิปันนวาตุฑันวาสากรันตังวาปะมัตตังวาอะระติงวาทิวาวะสาธานะระคันตุเทวดา อุตตราตมิงโคปานาภิกขุเอติตาวะกิสัตตาโรยะคะมายะคะอาทิปริยาสะหุนิเตยะทิฏฐันตังโฆสะตังคุลิโมสะตุตุโรสะองค์ติโสสะเอติสาราโรยะคะมายะคะโพธิปทานะธัมเมปทานะตังเฮปทานะโพธิทากะโรวะธัมเมทากะโรวะตังเฮทากะโรวะตัมมาวรามิตังเกสาตังคุลิเมสะตุตุเรสะองค์ติสะอิมารคันตังวิราณุ มัมมังโกสิเกสิอุเหเทติมโนทวาอะมโนทวาเกสันตวาทิฏฐวานิเตนวานิปันนวาทุฏฐวาสารันตวาปะมัตตวาระเทวาทิวาวาตระตันตระคันตุเทวดาอิติมาโคปานาภิกขุเอติตาวะกิสัตตาโรยะคะมายะคะอาทิปริยาสะหุนิเตยะทิฏฐะตะระโรสะตะระโรสะ ดระโทสะดระโรสะดระโทสะดระโทสะติโรสะกัมมนะติโรสะอิติสระโรยะคะมายะคะโพธิปทานะธัมเมปทานะตังเหปทานะโพธิทากะโรวะธัมเมทากะโรวะตังเหตากะโรวะตัมมาวรามิดระเทสะดระเทสะติเทสะกัมมนะติเทสะอิมารคันตังวิฑันตุมัมมังโกสิเกสิเวเทติมโนทวาอะมโนทวาเกสันตวาทิฏฐวานิไทนวานิปันนวา ตุฑังวาสากรันตังวะปะมัตตวาระเทวาทิวาวาตระตันตระคันตุเทวดาอุปริมาโคปานาตมิงอิติตะอุปริมะตมิงโคปานาภิกขุเอติตาวะกิสัตตาโรยะคะมายะคะอาทิปริยาสะหุนิเตยะทิฏฐะสันโนสาตุริโยสายโนสะปิมาสะอิติสระโรยะคะมายะคะโพธิปทานะธัมเมปทานะตังเหปทานะโพธิทากะโรวะธัมเมทากะโรวะตังเหตากะโรวะตัมมาวรามิ สันนิสาสุริยะสะเอนิสาภิเมนสะอิมารคันตวิฑันตุมัมมังโกสิเกสิเวเทติมโนทวามโนทวากิสันตวาทิฏฐวานิเตนวานิปันนวาตุฑฑวาสารันตวาปะมัตตวาระเทวาทิวาวาตระตันตังระคันตุเทวดาสาธิตาปาละตุฑฑะนิฏฐิตังยะลานุภาวะโตยะคานิวาตะตะนิวิธนามิเสวานุโยสันโต ระเดดีวามัตตันติโรตุกันตุปริโตโตสะปะมังเกสีนะปัตตะดีวามาริกุโนเปตังปริตังธัมมะมะหิ
ကရဏိယမထာကုသရေနယန္တာသန္နာဗြဟ္မပိသမေသတေကောဥစုသာသူဥစုသာသူဘဆောသတမုရုဏတိမာနိ တန္တောသကောသာသူဘရောသာဘဂေသောသာတံလောကောဒိတံနေရောသာအနိဘဂောသာဘဂဝုလေသောအနုခေတောနာသာကုရမသိကိစီယနာဝိညုရေဥပဝရေယောသူကိနောဝခေမိနောသဘာသရာဘောနုသူကိတတ္တာယေကေစီဘာနာဝုဒ္ဒရိတသဝါသာဝရဝါနဝသီသာဒီဃဝါယေဝမန္တာမိစီမာရတကအနုကထူလာဒေတာဝါယေဝရိတာယေဝဒုရေဝတန်နေအဝိဒုရေဘုဒ္ဓဝါသံဝေသူဝသဘာသရာဘောနုသူကိတတ္တာ နာဘရောဗရဏိကောဗိဒာနာတိမညိတကတ္တသိတံဂေစီဗျာဒောသနာပိခာတညာနိယမညတအဒုက္ခမစ္စေယမန္တယထာနိယမုဒ္ဓမာဟုသာဧကဗုဒ္ဓမနုတကေဧဝံမိသဘဝုရေသူမနာတံဘာဝေယပရိမန္နမေတ္တေသာသဘာလောကသမေမနတံဘာဝေယပရိမန္နဥဒ္ဓရောသတိရိယံသာအတံပါရာအဝိရာမသပတ္တံဒေတာသရဏိသေနောဝတယာနောယဝတ္တသာဝိရာမေရောဧတံသရေရိဋ္ဌိယပြမမေရာဝေယရာမိတမဟု တေသာအနုဘဂမသီလာဝါဒသေနာသမနောကမေသူဝိညာဂိရဏိသတုကပတိယပုဏာတိလူအချင်းချင်းလက်ပချင်းကင်းရှင်းကြပါစေယထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေစေနှိမ့်ဆက်လိုချင်းအချင်းချင်းကင်းရှင်းကြပါစေစေရလိုချင်းအချင်းချင်းကင်းရှင်းကြပါစေတဲ့မြန်မာနိုင်ငံတိုင်းမတရားဖန်ဆီးထိုင်တဲ့ခြင်းကို ခန္ဓာရာဂုံသောနိုင်ငံတော်တမန်တော်နိုင်ငံတော်၏အတိုင်းငံဘုဟုဖြစ်တဲ့ဓမ္မအီတော်အောင်ဆန်းစုခြင်းနဲ့တော်နိုင်ငံတော်သမဏေအိုးဝင်းမြအပါဝင်နိုင်ငံသူနိုင်ငံသားယံရှင်လူပြည်သူပြည်သားတိုင်းတိုင်းညီဝေါနမအလုံးတို့သည်ဘေးရန်ခန္ဓာကင်းခြင်းကြပါစေဒေါသခန္ဓာကင်းခြင်းကြပါစေဆေခန္ဓာကင်းခြင်းကြပါစေနှလုံးစိတ်ဝင်ခြင်းကြပါစေစသအရာရာအောင်မြင်ချမ်းသာကြပါစေမတရားဖန်ဆီးခန္ဓာရာချင်းညှ
ခံရင်ပြီးမှန်တယ်ပဲကင်းဝေးကြပါစေကြာရောက်ခံစားနေရတဲ့ရောဂံတရကဘေးလို့ခေါ်တဲ့ COVID-19 ကာယကုသရောဂါဘေးတဒံတရကဘေးလို့ခေါ်တဲ့လက်နဲ့ပြအနိုင်တဲ့လွှမ်းမိုးနေစေခြင်းကိုခံနေရတဲ့တထံတရကဘေးဆင်းရဲဒုက္ခမွဲတည်ခြင်းလို့ခေါ်တဲ့ငမောခေါမှခြင်းဒုဝိခန္ဓာဘေးတို့မှလည်းမြန်ဆုံးမြောက်ကြပါစေတိုင်းသူပြည်သားလူများတို့ရဲ့လူဆန္ဒများနဲ့အမြန်ဆုံးပြည့်ဝကြပါစေဘုရားသောတံဝေဘောရတေနောလောကံတကုဝိတုဧတေနသဇောဇေနသူရိတိဟောတုသဗ္ဗရာဖြာတိတိဥပါသမရုပါဏာတိသမုဇ္ဇတုယတိတန်တိကမောမေကောမကောသစ္စာတိခံသူကဧတေနသောဇေနသူရိတိဟောတုသဗ္ဗရာဖြာတိတိဥပါသမရုပါဏာတိသမုဇ္ဇတုတံဃောဝေတေနကန္တာရောပုညေခေတောအနုတ္တရောဧတေနသဇောဇေနသုတတိယောတုသဗ္ဗရာဖြာတိတိဥပါသမရုပါဏာတိသမုဇ္ဇတုဘုရားဂုဏတော်တရားဂုဏတော်သံဃဂုဏတော်ဘုရားယန္တာတရားယန္တာသံဃယန္တာတို့သည်လောကမှာရှိရတဲ့ယရနာလောကမှာရှိနေတဲ့ဂုံတွေးတဲ့သာလုံးမြင့်မြတ်လက်ပါပြီတော့ဤကဲ့သို့မင်္ဂန်တဲ့သစ္စာစကားကိုဆိုရတဲ့အတွက်ကြောင့်အသင်းမြတ်နိုင်ငံသူနိုင်ငံသားယံရှင်လူပြည်သူပြည်သားတို့လက်ရှိခံစားနေကြရတဲ့ကုသေယောဂါဘိလို့ခေါ်တဲ့ COVID-19 ဘေးမှာအမြန်ဆုံးလွတ်မြောက်ကြပါစေကုန်သတည်းကင်းဝေးကြပါစေကုန်သတည်းကင်းဝေးအောင်လည်းဆောင်ရွက်နိုင်ကြပါစေကုန်သတည်းအကျောင်းနာဖွဲ့အားလုံးတို့မှလည်းလွန်မြောက်ကြပါစေကုန်သတည်းတဲ့ဘောတုသဘာမေလာရကံတုသဘာတိဝရသဘာဗုဒ္ဓ ानु ဘာဝေနတရာသုခိဘုံတို့တေဘောတုသဘာမေလာရကံတုသဘာတိဝရသဘာဓမ္မ ानु ဘာဝေနတရာသုခိဘုံတို့တေဘောတုသဘာမေလာရကံတုသဘာတိဝရသဘာသံဃ ानु ဘာဝေနတရာသုခိဘုံတို့တေသဘာမေလာခတိသောပစ္စုပန်သန္တရာစီဝါချန္တာများသည့်အကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဘဝတုဖြစ်ပါစေသည်သဝတိဝတာခတိကုံသောနှင့်မြန်နာကောင်းနာအပေါင်းတို့သည်ရက္ခလူအစဉ်ဆက်ဆောင်ကြပါစေကုန်သတည်းသဝဝရ ानु ဘာဝိနသခတိကုံသောဘုရားရှင်တို့၏ဂုဏ်တော် ानु ဘောရောကြောင့်ကောင်းသဗ္ဗဓမ္မ ानु ဘာဝိနသခတိကုံသောတရားတော်၏ဂုဏ်တော် ानु ဘောရောကြောင့်ကောင်းသဗ္ဗသံဃ ानु ဘာဝိနသခတိကုံသောသံဃတော်တို့၏ဂုဏ်တော် ानु ဘောရောကြောင့်ကောင်းဒေတော်မကံတရားနာပရိသတ်ပေါင်းသူတော်ကားတို့နဲ့လောကီမြန်မာနိုင်ငံသူနိုင်ငံသားယဉ်ရှိလူပြည်သူပြည်သားအလုံးတိုင်းသားကြီးကောင်တော်မအလုံးဤကွာသူကဘာသာအလုံးတို့အားတရားခါခသိသုခီကိုစေနှံပြကျမ်းချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သည်